ပညာလို့ပြောတယ်သုတ္တနဲ့ပညာကိုလည်းပဲကွဲကွဲပြားပြားနားလည်ဖို့လိုတယ်ပညာဆိုတာလုံသင်္နာနဲ့မလုံသင်္နာခွဲခြားသိတာပညာမလုံသင်္နာကိုရှောင်ရမယ်ဆိုတာသိတာပညာလုံသင်္နာမှလုံရမယ်လို့သိတာပညာဒီကနေ့ခေတ်မှာကျောင်းနေဖွင့်လို့တက္ကသိုလ်တွေကောလိပ်တွေမှာပညာသင်တယ်လို့ပြောတာအပြောအနေနဲ့ပညာသင်တယ်လို့ပြောတာတကယ်အသင်ပေးတာက subject matter လို့ခေါ်တယ်သုတပဲသင်ပေးတာပညာမဟုတ်ဘူးအဲ့ဒါเนาะသို့တော့ပြောရတာတော့ပညာသင်တယ်လို့ပဲပြောကြတယ်ဘာကြောင့်အဲ့လိုတွဲဖက်ပြောတာတော့ဆိုသုတရှိမှပညာရမှာမို့သုတကိုသင်ယူကြတာသာဖြစ်တယ်သုတဆိုတာအကြောင်းအရာကြာဘူးနာမဖြစ်အောင်စီးပွားပဲလုံးလုံးရတယ်အယောင်းဝယ်ပဲလုံးလုံးရတယ်ဆိုတဲ့ economy တို့နော် economic business ပညာတို့အသက်မွေးဖွားကြောင်းပညာတွေသင်တယ်ဆိုတာစီးပွားဥစ္စာရှာတတ်ဖို့အတွက်ပညာသင်ရအဲ့ဒီသင်တဲ့ပညာတွေဟာပညာလားလို့ဆိုမဟုတ်သုတပဲအဲ့ဒီသုတကိုမှတ်သားပြီးတော့ကိုယ်တွေ့လက်တွေ့လှုပ်ပြီးအတွေ့အကြုံတွေရင့်ချက်ပြီးသိလာပြီး experience တွေဖြစ်လာပြီးဆိုတော့ကျွန်တော်ပညာဆိုတာဖြစ်မှာစဉ်းစားကြည့်လေစေပညာတတ်ပညာသင်ထားပြီးတော့စေလက်မှတ်ရထားတယ်ဆရာဝန်ပွဲရထားတယ်စေမကုပဲနေကြည့်ပါလားစေမကုလို့ရှိရင်အတွေ့အကြုံတွေရောရှိပါမလားမရှိတော့certificate တော့ရှိတယ်ဆေးမကုတတ်တော့တရားပညာလည်းပဲဒီတိုင်းပဲအတွေ့အကြုံနဲ့သိတယ်နားလည်တာကမှပညာကျောင်းမှာသင်လိုက်တာကသုတ္တဘာကြောင့်ဒီလိုခွဲရတော့ဆိုတော့ဒီခွဲခြားချက်ကိုသိတဲ့ပုဂ္ဂိုလ်အလုံးနဲ့တလောတော့ရန်ကုန်မှာဘုရားတရားတော်ကိုအခြေခံအနေနဲ့ဟုတ်ပြီပါဆိုအချင်းညို့ခေါ်တဲ့နိုင်ငံသားတယောက်ပါတယ်ပြင်သစ်ကဒါနဲ့အင်္ဂလိပ်လိုဟောပေးပြီးတော့ပြီးတဲ့အခါသူတို့မေးချင်တဲ့မေးခွန်းတွေမေးတယ်အဲ့ဒီပြင်သစ်ကြီးကမေးခွန်းပါမေးတော့လို့ဆိုတော့မေးခွန်းလေးမမေးခင်သူကပြောတော့ဆိုသုတနဲ့ပညာမတူဘူးဆိုတာခုမှသူသဘောပေါက်တယ်လို့ပြောနော်သုတနဲ့ပညာဟာမတူဘူးဆိုတော့ခုမှသဘောပေါက်ပါတယ်